တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နဆက်ပေးမယ့် Anime ကတော့ Muscle Matching and Marcel ရဲ့ Episode 12ပဲဖြစ်ပါတယ် Episode 12ရဲ့အစမှာ Recro လဲ Brand နဲ့အတူလက်ဖက်ရည်တောင်းနေကငါသားလေးဘာလုပ်နေလဲမသိဘူးသူ့မှာ Matching မရှိတာလူတွေမသိပါစေနဲ့ Brand လဲသူ့တော်တပိုင်း Missionary မဖြစ်ရင်ကျွန်တော်ပါကွမ်းမှာသူ့ကြမှာဖြစ်မယ်လက်ဖက်ရည်ယူအောင်မလားအေးတဖက်မှာတော့ Mashတို့ကအောင်ပွဲခံနေကြက You are hero Oh yeah အဘဲလဲစာဦးထားလို့မပြီးကြသေးဘူးလားစိတ်လေလိုက်တာကွာMash လေခဏလေးငါအိမ်သာသွားလိုက်အောင်မယ်သူတစ်ချိန်လုံးအောင်ထားခဲ့ရတဲ့ပုံပဲသူလက်ထွက်သွားခဲ့တယ်ရုပ်သေးပြောင်းခံထားရတဲ့ចောင်းသားတွေလည်းပြန်ကောင်းသွားကြကလင်မွန်လည်းသူ့ကိုလာခဲ့သွားတာကနန်းဆန်တယ်လို့ပြောနေခဲ့တယ်အဲ့ချိန်မှာဘဲကြီးတွေကဝင်လာပြီဖင်းတို့နဲ့တိုးတော့စာဦးတွေဖယ်စမ်းဘာလို့တာလဲကွာအကြည့်တွေကိုလန့်သွားတယ်သူတို့ကြည့်နေတော့အဘဲစီသွားပြီဒဏ်ရာတွေနဲ့ပါလားဘသူ့ကိုရှုံးပြန်ပြီလဲမင်းကဒီလိုចောင်းမာတောင်တစ်လဲနေတာတနာစရာပါလားဒါနဲ့မင်းကကြောင်းဦးကြီးစီမှာငါတို့တရင်ကိုပေးလိုက်တယ်မလားသူ့စွမ်းကိုတုံးလိုက်တယ်အဘဲလဲဝှက်ပြန်လဲနေပြီမင်းကငါတို့ရှာနေတဲ့သူကိုမရှာနိုင်ခဲ့လို့မင်းကိုတုံးမလို့တော့ဘူးအဘဲလဲကြောက်နေကအဲ့မှာမက်ကခရင်ပတ်မုံနဲ့လိမ်မော်ရေတောက်ရအောင်လေဟမ်ဘဲကဆောက်ဦးလဲဟာအလိုက်ကန်းစိုးနားမလဲဘူးလားလင်မွန်လဲအဲ့လိုမလုံနဲ့လို့ပြောနေတော့ရင်ကောင်ကမက်ရဲ့နှာခေါင်းပေါ်နာပြီးပုတ်နေကလှည့်ကြည့်လိုက်ရင်နဲ့ဟမ်ရားလို့နှာချေလိုက်တာပေကုန်တယ်အဲ့ဒါတိုက်ဆိုင်လာလာလို့ဖင်းကတွင်းနေကအဘဲကိုတုံးထားတဲ့စပယ်လေးပြတ်သွားခဲ့တယ်။မက်ကအာနာလိုက်တာမုံနေပြန်ပေးပါလား။ခွေတောင်စားရော့။ဟာဆော့ကလေး။ဟာဘာလို့ခေါင်းကိုက်နေရပြန်တာလဲ။ရောက်တော့ကတော့ဘာမှမဖြစ်ဘူး။နေပါအောင်ဒီကောင်ကြောက်များလား။ဟမ်အဲ့ဒါဆိုရင်ဒီကောင်ကငါတို့ရှာနေတဲ့ကောင်လေးပေါ့။မက်လည်းကြောင်ကြည့်နေကကောင်းပြီအစင်ဆုံးငါ့ရဲ့အလုပ်ကိုပြီးအောင်လုပ်မယ်။အဘဲကိုတတ်ဖို့ပေါ့။အဘဲကိုသူ့ရဲ့မက်ချစ်နဲ့တတ်ဖို့လုပ်နေပြီ။မင်းအစင်းနဲ့ငါ့ကိုမနိုင်ပါဘူးကွာ။သူ့ရဲ့မက်ချစ်ကိုတုံးလိုက်တော့အဘစ်ကဝင်ကာလိုက်တယ်။ရှင်နေMash ရောက်လာတော့ sorry ပါမင်းနဲ့ခရင်ပတ်မုံမစားရတော့လို့ပါ Mash လည်းရော့ထားယူထားလိုက်သူရထားတဲ့ Mash လက်ကင်ဘွားလေးကိုပေးလိုက်တယ်ဘဲကြီးလည်းသူကြုံလိုက်ရတာကိုပြန်တွေးနေတယ် Mash ကခဲနဲ့ထုပြီး Mash အစွမ်းကိုရော့နေအောင်လှုပ်လိုက်လို့ဒီကောင်ပဲဖြစ်ရမယ်ဒါနဲ့အဘဲရဲ့ခွေးလေးမလားလေးစားစရာပဲနော်မင်းကိုမွေးစားခဲလို့ပြန်ပေးဆက်နေတာလားအဲ့ဒါပုံကန်နေတာကွာ Mash လည်းတင်းသွားလို့သူ့ဘာလန့်နေပြီကြောက်ခဲနဲ့ပြစ်လိုက်တယ်ဒါပေမဲ့သူကဖမ်းလိုက်လို့ဒေါတို့လည်းအံ့ဩနေကြကရက်လိုက်ပြီဟေးမင်းကကြမ်းလာ ਈ လားမင်းကဘာတတ်မှာနော်ဟမ်ဘာလို့ကြောက်တော့ကိုကျက်လိုက်တာလဲကိစ္စမရှိဘူးငါရဲ့ဘော်ဒါကိုစီကံသွားပို့ရအောင်မှာမို့မင်းကိုကြိတ်ရအောင်မယ်ငါကိုကြိတ်မယ်ဟုတ်လားမင်းရဲ့တငယ်ချင်းကိုရောကယ်နိုင်ပါမလားသူ့ရဲ့မက်ချင်းနဲ့တိုက်တယ်မက်ချင်းလေးခုခံနေပြီမဲ့ဒဏ်ရာရသွားခဲ့တယ်မင်းပြောလို့ပြီးပြီလားမက်ခံလိုက်ရလို့ရှိနေပြီအဘဲလေမက်မနိုင်တော့ဘူးလို့တွင်းနေတော့အတိုက်ခံလိုက်ရတော့မက်ကဝင်တားတယ်အဘဲလေငါတို့သူ့ကိုမနိုင်ဘူးအဘစ်လည်းယူတာပဲငါ့ကိုဝင်ကာလိုက်သေးတယ်မက်ကတော့သူပျော်နေတာလို့ဝင်ပြောကသူကတယောက်တည်းအကြကြီးနေခဲ့ရတာလေမင်းသူ့ကိုခေါ်တော့သူကအယံပျော်နေတာငါလည်းသူ့လိုအခြေအနေမျိုးဖြစ်ဘူးတော့နားလေတယ်အဲ့ဒါကြောင့်ငါသူ့ကိုကယ်မယ်သူလည်းခရင်ပတ်မုံကိုစားရှင်နေမှာပဲအဘဲလေသူ့မိပြောခဲ့တာတွေကိုသတိရသွားခဲ့တယ်အမေတို့ကအခွင့်ဒုက္ခနေအဖြစ်မွေးလာလို့အခြားသူတွေထက်အများကြီးသားတယ်အဲ့ဒါကြောင့်အဘဲကြီးကိုချင်းစာတက်အောင်တင်ယူနော်အဲ့ဒါဆိုရင်မင်းလည်းကျဉ်တန်တက်တဲ့သူဖြစ်လာမှာပါအဲ့ဒါကိုပြန်တွေးနေခဲ့တယ်မက်ကဖြတ်လိုက်တော့ရှက်ထက်ဖြုတ်နေပြန်တယ်ပစ်လက်3ပြန်ရလာပြီသူမျက်လုံးကြောင့်သူမိဘတွေကပြောဆိုနေလို့အထီးကျန်နေခဲ့ပေမဲ့အဘဲလ်နဲ့တွေ့တော့မင်းမနှဆိုးမျက်လုံးရှိတယ်ဆိုအဲ့ဒါကိုဝတ်ထားဖို့မလိုတော့ဘူးအဲ့မျက်လုံးကိုငါအတွက်သုံးပေးပါလားအဲ့လိုမလုပ်ပါနဲ့တော်စာမင်းကိုဘယ်သူမှမပေါင်းမဲ့နေဦးမယ်ကိစ္စမရှိပါဘူးငါမင်းရဲ့မျက်လုံးကိုကောင်းတဲ့နေရာမှာအုံချမှာနောက်ပြီးဒီနေ့ကစပြီးမင်းကငါရဲ့လူဖြစ်သွားပြီနော်ငါရဲ့နောက်ကိုလိုက်ခဲ့အဲ့ဒါကိုပြန်တွေးနေကအဘဲလ်ကိုပြေးခိုင်းတယ်ဒါပေမဲ့အဘဲလ်ကတော့တွေ့ဝင်နေတယ်စလိုက်တိုက်ခိုင်းနေလို့တန်ရရကုန်ပြီးရီလိုက်ကဒီလောက်ပဲတတ်နိုင်တာလားတနာစရာကောင်းလိုက်တာမြန်မြန်လောက်ကြနော်တော်ကြမင်းတငယ်ချင်းရှော့တော့အောင်မယ်ဒေါ်လဲမက်ကိုဝင်ကိုချင်းပြီမဲ့ကြောက်နေကဘဲကြီးလဲပူချဲနဲ့စပယ်နဲ့တိုက်ခိုက်တယ်မက်ကတော့ဆက်တိုက်ခုခံနေကထိခါနေမှာအဘဲကတားလိုက်တယ်သူကဆက်ပြီးအာချီတဲ့သူကအားနေတဲ့သူစီကနေယူတာသူတို့ရဲ့ရပိုင်ခွင့်ပဲနောက်ပြီးအားနေတဲ့သူကအပြန့်ကြီးလာရင်လဲသူတို့ပြန်ယူပိုင်ခွင့်ရှိတယ်ဘာဒီပြောနေတာလဲချက်တိတ်ငါမှန်နဲ့ထင်တာငါလုံးမယ်ငါဆုံးဖြတ်ချက်နဲ့ပေါ့တီးပြီးတိုက်ခိုက်တော့ပြန်ခုခံတယ်ကာဘိုဟေဗီရေးအကုန်လုံးပြက်စီးသွားလို့စိတ်မကောင်းလိုက်တာဒီလောက်နဲ့နိုင်ချင်တာလားဟာကြော့အဘွားအထိုးခံလိုက်ရတယ်ဘဲကြီးလဲငါအခအကွယ်ကိုကွဲအောင်ထိုးဘူးတာမင်းကပထမဆုံးပဲငါလဲသတိလွတ်မိသွားတယ်ဒါနဲ့မင်းကဘာမက်ချစ်ကိုတုံးတာလဲဟွာလေးပါပါဖင်းတို့လဲအန်အောနေကအဲ့လိုမက်ချစ်မျိုးရှိသေးတာလားလို့တွေးနေပြီမင်းကငါမေးတာကိုမဖြေဘူးပဲခိစားမရှိဘူးတော့လဲအဲ့ဒါကစပယ်ချောင်းပြန်နေမှန်ပဲအရန်အစွမ်းထပ်ပြီးမက်ချစ်တွေကိုယူရင်းနဲ့ပိုချန်းနဲ့အစွမ်းနဲ့ပြန်ပစ်တာ
မော်ဆရာတိုင်းကြောက်ရတဲ့ပစ္စည်းပဲငါကမက်ချစ်ဘီရိုကတင်ထားတယ်မှတ်တာသူစီကိုဘလို့ရောက်နေတာလဲမလုံးနဲ့မက်ရှ်အဲ့ဒါကိုမင်းမနိုင်ဘူးတခုခုမိုင်းရင်မင်းသိသွားမှာနော်အဲ့ဒါကိုနိုင်ဘူးဆိုရင်မက်ချစ်မရှိမှပဲရမယ်လို့တွေးနေခဲ့တယ်ဘဲကြီးလဲငါလမ်းကိုဝင်ရှုပ်လို့နောက်နာရနေပြီမလားမင်းအစွမ်းကိုတုံးလေကွာပြောနေတုံး surprise လုပ်ခံလိုက်ရတယ်အကုန်လုံးလဲကြောင်နေကြကသူတငယ်ချင်းနေလဲအဲ့ဒါကမက်ချစ်မဟုတ်ဘူးလို့ပြောနေခဲ့တယ်သူတို့လဲကြုံခဲ့ရတာဒီကိုပြန်စင်းစားလိုက်ကြကအဲ့ဒါဆိုရင်မင်းကအခုထိမချစ်မတုံးခဲ့ဘူးပေါ့အကုံလုံးကိုဒုက္ခနာကိုနဲ့ပဲလှုပ်ခဲ့တာပေါ့တကယ်ကြီးလားဟအကုံဒုက္ခနာကိုနဲ့ပဲလှုပ်ခဲ့တာပေါ့တကယ်ကြီးလားဟမသိရင်ဒါကြီးကစိတ်ကူးရင်ပုံမြင်အောင်ဖြစ်နေပြီဟုတ်တယ်စိတ်ကူးရင်ပုံမြင်ပဲဘဲကြီးလည်းဖုန်ခါနေလို့ဒေါ်လည်းကြောင်နေပြီလက်မအမှတ်ပေါ်လာတာကိုတွေးတော့ဒီကလေးကိုထိလို့ပေါ်လာတာပဲခုနကခေါင်းကိုက်နေတာရောတေးကြတယ်သူပဲအဲ့ချိန်မှာအနောက်ကနေပေါ်တယ်တခုပေါ်လာလို့အံ့ဩနေကြကအဲ့ထဲကနေလက်တွေထွက်လာပြီဘဲကြီးကမင်းကိုဒီနေ့တွေးရလို့ကြည့်စုတင်တယ်ငါနဲ့မေကာဆဲလ်ဝါအရေးကြီးတဲ့အလုပ်ကိုတတိယသွားလို့သွားလုပ်လိုက်အောင်မယ်ဒါပေမဲ့ငါတို့တိတ်မကြခင်ထပ်တွေ့ရအောင်မှာပါအဲ့လိုပြောရင်းနဲ့လှိမ့်သွားတယ်မတ်လည်းအိမ်ပြန်သွားလို့ကျေးဇူးပါကဲအဘစ်ကိုစေးယုံပို့ရအောင်စိမ့်ပူပါနဲ့မင်းပေးထားတဲ့လက်ကင်ဖွာကြောင်သူတတနေပြီစိုးရင်းစရာတော့မရှိတော့ဘူးငါကူနောက်တစ်ခါကြရင်ခရင်ပတ်မုံကျွေးပါနော်ငါအဘစ်ကိုနေပြန်ကောင်းအောင်လုပ်ရအောင်မယ်ကျေးဇူးတင်တယ်မတ်ပန်တက်တေချာပေါက်ကျေးဇူးပြန်ဆက်မယ်ကဲဆွေးနွေးပြီးပြီနော်နေပါအောင်မင်းကမချစ်မရှိဘူးမလားလူတွေတွေ့ရင်ပြန်လာတက်မယ်နော်မတ်ကန်စိုးရင်နှစ်နှုတ်ခံရနိုင်တယ်နော်မဟုတ်ပါဘူးငါကမချစ်သုံးနိုင်ပါတယ်ဟာတော့လေမက်ရှ်လေဝတ်ချက်ကိုထိမ့်သိမ်းရအောင်လင်မွန်လဲဟုတ်တယ်မထိမ့်သိမ်းနိုင်ရင်ငါရဲ့အင်အောင်ရှင်မဘွားပါတိုင်ပတ်မှာမက်ရှ်ကကျေးဇူးတင်လိုက်တယ်တော့လေမက်ရှ်ရဲ့အကြောင်းကိုလှုပ်ဝတ်ထားရင်ငါတို့မှဒုက္ခရောက်မှာအမလီလိုးလာတဲ့ចောင်းသားကငါအကုန်ကြားတယ်မက်ရှ်စကူမှចောင်းတက်ပြီးမက်ရှ်မရှိဘူးတဲ့ရုပ်ပေါက်လိုက်တာကွာဆီယမ်မားနဲ့တိုင်ပြောမယ်သိပြီဆရာဟိုလူတွေနိုးလာပြီပဲမက်ရှ်စကူမှမက်ရှ်မသုံးနိုင်တဲ့အကောင်ကိုတိုင်မယ်လို့စရိုက်ပြောနေတော့မက်ရှ်လဲပူနေကနောက်ဆုံးတော့တိကုန်ပြီပေါ့မက်ရှ်စိတ်မပူလို့အန်အောနေကြတယ်တခြားလူတွေလည်းမက်မချင်မရှိတာကိုတီးကုန်ကြပြီမက်မင်းဘယ်လိုလုပ်မှာလဲမက်ကခရင်ပန်းမုံကိုစားနေပြီဒီဟာကမက်ရဲ့ပျော်ရွှင်နေတဲ့ဘဝကိုအဆုံးသတ်သွားမလားဆိုတာကိုတော့စီစဉ်တူးထွက်လာရင်ထပ်ပြီးတင်ဆက်ပေးသွားပါမယ်အဆုံးနည်းကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်